เจ้าโอเคครับเนี่ยไปเลยอะกูเป็นแล้วกูเนี่ยจ่าเลยครับโกลิลงลงจ่ามึงเนี่ยโกลิลงมาจ่าโอเคครับอะกูลืมหยอดละจริงอ่ะอําเภอเนี่ยสกาเลยเปล่าครับเนี่ยอําเภอเนี่ยสกาเลยเปล่ามั้ยส่วนเนาะเราอะกูที่ท้องเนี่ยมาเราหลูမျိုးเว้ยชงจีเจ้าๆจริงจ่าจริงตาดิอายจริงအဲ့တော့သူတို့လည်းအများဆုံးကျွန်တော်လုံးစစ်ကြည့်ပြီ။တေချာတာတခုကတော့အခုဒီထဲမှာကျန်တဲ့အကျဉ်းသားတွေကကျွန်တော်တိုင်းပြို့ဒုက္ခပေးမယ်လို့ပြောအောင်ပြောအောင်ပေါ့။ဟောမျိုးတိုင်းပြို့တစ်ဖက်တစ်လမ်းကနေခေါင်းစဉ်ချင်းနဲ့ဆက်တာပေါ့ခင်ဗျ။အားလုံးကဘွားတွေဟုတ်လား။အသက်တွေပေးဆက်ပြီးတော့လုံးနေကြတယ်။ဟုတ်လား။တိုင်းပြို့ဒုက္ခပေးမယ်လို့ပြောပါတော့။အဲ့တော့သိကြပါ။ဒါလို့သူတို့လည်းကျွန်တော်တို့အများဆုံးလုံးစစ်ကြည့်။ဟုတ်ကဲ့ခင်ဗျ။